ပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်။ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါရာကက်ခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းရဲ့အမျိုးမျိုးကိုလွယ်ကူလျင်မြန်စွာသက်သာပြောင်းပေးပါတယ်။ရတဲ့ချင်းရှိရဲ့ကျွန်တော်လက်ထပ်ဖွဲ့မတောင်းရင်ယောက်ျားရတော့မယ်ယောက်ျား